အာနာတိန်မှုကိုလက်မခံတဲ့မန္တလေးမြို့ကအထူးကုဆရာဝန်ကြီး14ဦးကိုစစ်ကောင်စီကစေကူတာခွင့်လိုင်စင်ပိတ်သိမ်းလိုက်ပြီးတော့လူနာစင်းတွေနေစဉ်ပို့ပေးဖို့ကိုလည်းဖိအားပေးနေတယ်လို့ဆရာဝန်တိုင်းဝိုင်းကသိရပါဗျ။ပြီးခဲ့တဲ့မတ်လ12ရက်နေ့ကမန္တလေးမြို့ပေါ်ကပုဂ္ဂလိကစေယုံပိုင်ရှင်တွေနဲ့ဆရာဝန်တွေကိုလေပိုင်းတိုင်းစစ်ဌာနချုပ်မှာခေါ်ယူတွေ့ဆုံခဲ့ပြီးတိုင်းမှုဗိုလ်ချုပ်ကိုကိုဦးကအခုလိုဖိအားပေးတာဖြစ်တယ်လို့အာနာဖီဆိုင်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်ထားတဲ့မန္တလေးမြို့မှဒေါက်တာစိုးသူရဇော်ကအခုလိုပြောပါဗျ။ဆရာဝန်တွေကို CDM လုပ်ထားတဲ့ဆရာဝန်တွေကိုလက်မခံဖို့ဆိုတဲ့ထဲမှာအဲ့မှာတို့စီမှာစည်ရင်းရှိပါတယ်ပေါ့နော်ဒီအထူးကဆရာဝန်ကြီး14ယောက်လို့ကျွန်တော်တို့သိရတယ်အဲ့ဒီ14ယောက်ကိုဆိုလို့ရှိရင်တို့အနေနဲ့ license ပိတ်သိမ်းတာတွေလုပ်ပဲပေါ့အဲဒါမျိုးတစ်ခါတည်းအဲ့ဒီ match လာ12ရက်နေ့အစီအစဉ်မှာတွေ့ဆုံပွဲမှာပြောသွားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာစေကူတာဝင် license ပိတ်သိမ်းခံရတဲ့ဆရာဝန်တွေထဲမှာကုသရေးနဲ့တင်ကြားရေးဆိုင်ရာပါမောက္ခတွေအထူးကပါရဂူတွေပါဝင်ပြီးဘယ်သူဘယ်ဝါဆိုတာကိုတော့လုံခြုံရေးအရထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။တစ်ဆက်တည်းမှာပဲစီဒီယန်လှုပ်ထားတဲ့ကျမ်းမာရေးဝန်ထမ်းတွေကိုပုဂ္ဂလိကစေယုံစီကန်းတွေမှာအလုံးမခန့်မှုရဲမှုကင်းတဲ့တက်ဆိုင်တဲ့ကိစ္စတွေကိုလက်ခံကုသမပေးဖို့စစ်ကောင်စီကဖိအားပေးချိန်ချောက်တယ်လို့သူကဆက်ပြောပါတယ်။ဒါအပြင်မန္တလေးမြို့ပေါ်ကစေယုံစီကန်းမှန်သမျှမှာနေ့စဉ်လာကုတဲ့လူနာတွေရဲ့နာမည်အသက်နဲ့လာကုတဲ့ယောဂါစီရင်တွေကိုစစ်ကောင်စီရဲ့တိုင်းကျမ်းမာရေးဂျုံကိုပို့ပေးရမယ်လို့လည်းချိန်ချောက်ကြောင်းဒေါက်တာစိုးသူရဇော်ကဆက်ပြောပါတယ်။အဓိကကတော့တို့အဓိကရှာကြတဲ့လူနာကတော့ PDF လူနာပေါ့နော်ကျွန်တော်တို့ဒါဒီ Gunshot One လူနာတွေ PDF လူနာတွေအဲ့တော့ဒီလူနာတွေကိုတို့ကဒီပုံရှုပ်ွယ်ရှုပ်နဲ့ကုပေးတာမျိုးတို့မလို့ချင်ဘူးအဲ့တော့ကျတော့ဒီလူနာတွေကိုဒါဒီစေယုံနေစေကန်းနေရန်ပြီးတော့မှအစအနလိုက်ဖို့ရဲ့နောက်ပြီးတော့မှစေကူတာခွင့်မရအောင်ရဲ့ပိတ်ပင်တယ်လို့ကျွန်တော်တို့ကတော့ယူဆပါတယ်ခင်ဗျစစ်ကောင်စီရဲ့အခုစီဇန်ဟာလူနာရဲ့စေကုသမှုမှတ်တမ်းကိုလျှို့ဝှက်ပေးရမယ်ဆိုတော့ကျင့်ဝတ်နဲ့မလျော်ညီပဲဥပဒေမဲ့မှုကိုအားပေးရရောက်နေတယ်လို့ဆရာဝန်အတိုင်းဝိုင်းကဝေဖန်ပါတယ်စစ်ကောင်စီဟာစီရီယံပြုတ်လုတဲ့ဆရာဝန်တွေကိုဝန်ထမ်းဥပဒေအရခွင့်မဲ့3လကျော်လုံလို့အလုံးမထုတ်ပယ်ပြီးဖြစ်တဲ့အပြင်အခုလိုစေကုသခွင့်လိုင်စင်ပိတ်သိမ်းတာဖမ်းဆီးတာနဲ့အိမ်ချိတ်ပိတ်တာတွေလုပ်နေတယ်လို့သိရပါတယ်ဆီအနာသိမ်းမှုကိုစန့်ကျင်ခဲ့တဲ့ဝန်ထမ်းတွေထဲမှာကျမ်းမာရေးဝန်ထမ်းတွေဟာလည်းထိတ်ဆုံးကပါဝင်ခဲ့ပါတယ်အနာသိမ်းမှုတစ်နှစ်ကျော်လာတဲ့အထိမန္တလေးတိုင်းကကျမ်းမာရေးဝန်ထမ်း80ရာခိုင်နှုန်းခန့်ဟာအာဏာဖီဆန်မှုမှာအင်အားကောင်းကောင်းနဲ့ပါဝင်နေစေဖြစ်တယ်လို့စီရီယံဝန်ထမ်းတွေရဲ့စီးရင်ရသိရပါတယ်စစ်ကောင်စီကလည်းစီရီယံလုတ်တဲ့ဆရာဝန်တွေကိုအပြင်းထန်နှိပ်ကွပ်ခဲ့ပြီးတော့မန္တလေးမှဒေါက်တာမမောင်ငိမ့်ထွန်းနဲ့ဒေါက်တာတရတင်ထွန်းတို့တင်ဆောင်ခဲ့တဲ့ဖြစ်စဉ်တွေကထင်ရှားပါတယ်ဒါအပြင်ကိုဗစ်ကာဝဲဆေးရဖို့နိုင်ငံအတွက်ကြိုးပမ်းခဲ့တဲ့ဒေါက်တာထထလင်းကိုလည်းစစ်ကောင်စီကဖမ်းဆီးပြီးပြစ်ဒဏ်ကျင့်လိုက်တဲ့ပုံမှန်တွေနဲ့အရေးယူထားပါတယ်ခင်ဗျာ